အားလုံးပဲမင်္ဂလာပါရွှေဒုက္ခရတနာ channel နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်နော်ဒီနေ့မှာတော့ Windows PC လက်တော်နဲ့ CapCut video editing ပြုလုပ်နည်းကိုပြောပြပေးတော့မှာဖြစ်ပါတယ်အားလုံးခက်ခဲတွေ့နေကြတဲ့မြန်မာစာမှန်အောင်ရိုက်တဲ့နည်းကိုလည်းဒီဗီဒီယိုထဲမှာထည့်ပြီးတော့ပြောပြပေးတော့မှာဖြစ်ပါတယ်စီစဉ်လေးမစခင်ကိုရွှေဒုက္ခရတနာ channel ကို subscribe လေးတစ်ချက်လောက်နှိပ်ခဲ့ပေးပါအောင်နော်ကဲဒါဆိုလို့ရှိရင်တော့CapCut PC video editing အစားဆုံးကိုကြည့်လိုက်ကြအောင်ပါနော်ပထမဆုံး new project ကိုနှိပ်ပါမယ်ဒါဆိုရင်တော့ဒီမှာပေါ်လာပါပြီနော်ပထမဆုံးဒီဟာက input ပါဒီဟာလေးပါနော်ပထမဆုံးဒီဘာမှပါတာတွေကိုအရင်ဆုံးပြောပြပေးပါမယ်ဒါကတော့ media ပါဒါကတော့ audio ပါဒါကတော့ text ပါဒါကတော့ sticker လေးတွေဒီကတော့ effect ပဲဖြစ်ပါတယ်ဒါကတော့ transition ပါပဲဒါကတော့ feather လေးတွေပါဒီမှာကတော့ adjustment ဒါကတော့ color လေးတွေချိန်တဲ့ဟာပဲဖြစ်ပါတယ်ပထမဆုံးဒီပထမဆုံးအနေနဲ့မိမိလုပ်မဲ့ဗီဒီယိုဖိုင်ကိုယူလိုက်ပါမယ်နော်ဒီမှာနှိပ်လိုက်ပါမယ် input အပေါင်းလေးနဲ့ပါမိမိလိုချင်တဲ့ဖိုင်ကဘယ်မှာရှိသလဲဆိုတာကိုယ့်အကူရှာမှာဖြစ်ပါတယ်ဒီမှာတော့ဖိုင်လေးတစ်ခုယူလိုက်ပါမယ်နော်ဒီဖိုင်တွေကဒီဟာလေးယူလိုက်ပါမယ်နော်ပြီးရင် open နှိပ်လိုက်ပါမယ်ဒါဆိုရင်တော့ဒီမှာဗီဒီယိုဖိုင်လေးရလာပါပြီเนาะဒီမှာ play ကြည့်ပါမယ်ခဏပိတ်လိုက်မယ်เนาะဒီဗီဒီယိုလေးကိုဒီမောက်ကလေးနဲ့ဖိပြီးတော့ဒီအောက်မှာဆွဲချလိုက်ပါမယ်เนาะပြီးရင်မောက်ကလေးကိုလွတ်လိုက်ပါဒါတော့တိုင်းလိုင်းလို့ခေါ်ပါတယ်နော်ဒီမှာတစ်ချက်နေမယ်ပြီးရင် play ကြည့်အောင်နော်ရပါပြီနော်ပထမဆုံးအနေနဲ့ဒီတိုင်းလိုင်းလေးကိုဖြတ်တာလေးတွေပေါ့နော်ဒါကတော့ဗီဒီယို editing သမားများဖြတ်တာဒီကတော့တော်တော်များများသိပြီးသားပါသို့ပေမဲ့ဒီနေရာလေးမှာပြောပြချင်ပါတယ်မိမိဒီမှာမြင်းစီးတဲ့ဗီဒီယိုဖိုင်လေးကိုဒီတိုးကြည့်လိုက်မယ်နော်ဒါဆိုရင်မြင်းစီးတဲ့ကလေးဟာဒီရှေ့ကိုရောက်လာမှာပါကြော်သွားရင်နော်ဒီနောက်ကလေးကိုဒီလောက်မှထားကြည့်မယ်နော်ဒါဆိုမျက်စိတဲ့ကလေးလေးကဒီနားရောက်လာတယ်နော်ဒီဘက်နဲ့နည်းနည်းတို့ကြည့်မယ်ဒါဆိုတော့အရှိနေနဲ့ရောက်လာတယ်ဒါဆိုလို့ရှိရင်မျက်စိတဲ့ကလေးကတော်တော်လေးဝေးနေတာဆိုတော့ဒီဟာလေးကိုဖြတ်မယ်ဆိုရင်ဒါနှစ်ပိုင်းပြတ်သွားမှာဒီဘက်ကရှေ့ဟာလေးပြတ်သွားမှာမနော်ဒါဆိုလို့ရှိရင်အန်တုကိုချင်းဒီမှာခေါ်လို့ရပါတယ်ကိုဖြတ်ခြင်းတဲ့နေရာမှာဒီမှာထားမယ်ဒီဘက်ကအပိုင်းကိုဖြတ်ခြင်းဒီဟာလေးကိုဖြတ်မှာဖြစ်ပါတယ်เนาะပြန်ပြီးတော့အန်တုခေါ်လိုက်ပါမယ်ဒီဘက်ကအပိုင်းကတော့ဒီဘက်ကဟာပြတ်မှာပါအန်တုခေါ်ပါမယ်เนาะဒါဆိုရင်ကောင်းပြီဒီအလဲနှစ်ပိုင်းပိုင်းနေတယ်ဆိုရင်ဒီဟာလေးကိုပိုင်းမှာဖြစ်ပါတယ်ဒါဆိုရင်တော့နှစ်ပိုင်းပိုင်းတော့ပါမယ်เนาะဒီလေလောက်မှာတစ်ခါထားမယ်ဒီမှာပိုင်းမယ်ဒါဆိုရင်တော့ဒီလဲဟာလေးကိုဖြစ်ချင်တယ်ဆိုရင်တော့ဒီလဲဟာလေးကိုဖြစ်ချင်တယ်ဆိုရင်တော့ဒီမှာမောက်ကလေးနဲ့နေပြီးဒီမှာအမိုက်ပုံးလေးပါတယ်ဒီလိုလေးdeleteပေးလိုက်ပါเนาะပြတ်ပါမိမိလုပ်လိုက်တဲ့ဟာမှားသွားတယ်ဆိုရင်ဒီမှာ undo ခေါ်လိုက်ပါပြ
ပြန်ပြီးတော့ခေါ်လိုက်ပါအစားဆုံးဒါဆိုရရင်နော်ကောင်းပြီဒါဆိုလို့ရှိရင်ဒီမှာပါတဲ့အတန်ဖိုင်ကိုပိတ်ထားခြင်းနဲ့ဆိုရင်ဒီဟာလေးကဖုံးတဲ့အတူတူပါပဲနော်ဒါဆိုရင်သူ့အတန်တွေကပျောက်သွားမှာဖြစ်ပါမြင်းတန်တွေပျောက်သွားနော်ဒီအတန်လေးကိုပြန်ဖွင့်နေနေဆိုရင်တော့ဒါလေးပဲပြန်နှိပ်လိုက်ပါပလေးကြည့်လိုက်ပါမယ်နော်ဟောဒါဆိုလို့ရှိရင်မြင်းရဲ့ခြူတန်တွေကြားနေရပါမယ်နော်ဒီမှာမပိတ်ချင်မဲ့နဲ့ဒီအောက်ကအတန်နဲ့ယုံနဲ့ခွဲလိုက်ချင်တယ်ဆိုရင်ဒီနေရာကိုဘိုက်ကလေးနေလိုက်မှာနေပြီးရင်ဒီမှာ extra audio ဆိုတာလေးကိုနှိပ်လိုက်ပါနော်ဟောဒါဆိုရင်အတန်ဖိုင်ကအောက်ကိုတိတန်ကျလာတာကိုတွေ့ရမှာပါအဲ့ဒီအတန်ဖိုင်ကို delete ပေးမယ်ဆိုရင်လည်းဘိုက်ကလေးနဲ့နှိပ်ပြီးတော့ delete ပေးလို့ရပါတယ်เนาะဒါကဖြတ်တာတောက်တာအတန်လေးတွေဖြောက်တဲ့အခန်းပဲဖြစ်ပါတယ်နောက်တစ်ခါဒီရဲ့အောက်မှာမိမိထည့်ခြင်းတဲ့ audio အတန်ဖိုင်တွေထည့်ပါမယ်ဒီမှာသူ့ရဲ့အဆင့်တိုင်းပြမှာဖြစ်ပါတယ်เนาะဒီမှာ audio ဖိုင်လေးကိုထည့်လို့ရပါတယ်ထည့်တဲ့အခါမှာလည်းဒီမှာ sound effect တွေပါမယ် copyright ခွင့်ပြုချက်ပြုထားတဲ့တခြင်းတွေဒါအပူပေါ့တခြင်းတွေပါမယ်ပေါ့ဒါလေးနမူနာဖွင့်ကြည့်ပါမယ်เนาะဟုတ်ပြီเนาะဒါလေးကြိုက်တယ်ဆိုရင်တော့ဒီအမောင်းလေးကိုနှိပ်မှာဖြစ်ပါတယ်ခဏပြလိုက်မယ်เนาะဒါကတော့ sound effect ကလေးတွေပါဒါကတော့မိမိထည့်ခြင်းတဲ့တခြင်းလေးတွေပေါ့မိမိရဲ့စက်ထက်မှာရှိတဲ့တခြင်းလေးတွေထည့်မှာဖြစ်ပါတယ်เนาะဒါလို့ဆိုရင်တော့ဒီအတန်ထည့်တာလေးတွေကတော့အကြာကြီးပြောမနေပါဘူးเนาะဒါလို့ဆိုရင်တော့နားလေသဘောပေါက်လို့ပါတယ်เนาะပြီးရင်တော့ဒီမှာ text ပေါ့စာရိုက်တဲ့အခန်းပေါ့เนาะစာရိုက်တဲ့နေရာမှာတချို့ကကတ်အသုံးပြုတဲ့နေရာမှာမြန်မာစာရိုက်တဲ့နေရာမှာအခက်အခဲတွေရှိကြပါတယ်အဲ့ဒီအခက်အခဲတွေကိုအလွယ်ကူဆုံးမြန်မာစာရိုက်ရတာခက်နေတဲ့မိတ်ဆွေများတွေဒီနေရာမှာလွယ်ကူဆုံးမြန်မာစာရိုက်နည်းကိုပြပြပေးပါမယ်ဒီမှာပါဒါကတော့တက်ဖို့တက်ပါနော်ဒီမှာတော့တက်အဖက်ဒီပါဒီကတော့ဒီကတ်ဆော်ဝဲကိုမိမိတို့ရဲ့ဖုန်းနဲ့သုံးတဲ့သူတွေအားလုံးသိပြီးသားဖြစ်မှာပါနော်ဒါ PC နဲ့သုံးတာဖြစ်ပါတယ်ဒီမှာလည်း template တွေပါမိမိစာရိုက်မဲ့ template တွေပါနော်ဒီမှာနော်ဒါတွေကလည်းအလုံးသိပြီးသားပဲဖြစ်ကြမှာပါနော်ဒီမှာမြန်မာစာရိုက်နည်းလေးကိုပြောပြပေးပါမယ်ဒီတက်ကိုနှိပ်ပြီးတော့ဒီမှာ depth ပေါ်ပါဒီမှာအပေါင်းလေးလည်းပါပါတယ်ဒီဟာလေးကိုဆွဲပြီးတော့ဒီမှာကိုထားခြင်းတဲ့နေရာမှာထားပါနော်ဒီမှာချလိုက်ပါမယ်နော်ချပြီးဆိုရင်တော့ဒီဟာလေးကိုမောက်ကလေးနဲ့နှိပ်လိုက်တဲ့အခါမှာဒီဘက်မှာတွေ့လားဒီဘက်မှာပါဒီထဲမှာတချို့ကဒီဖုန်းတွေမှာဆိုရင်ဒီထဲမှာရိုက်တတ်ပါတယ်ဒီနေရာမှာတော့ဒီ test box ထဲမှာရိုက်ရမှာဖြစ်ပါတယ်နော်ပထမဆုံးဒီဟာလေးကိုဖြတ်လိုက်ပါမယ်နော်ဖြတ်လိုက်ပါပြီဖြတ်လိုက်နော်ဒီထဲမှာမြန်မာစာရိုက်ကြည့်အောင်ပါနော်မြန်မာစာရိုက်လိုက်ပါမယ်မင်္ဂလာပါပေါ့နော်မင်္ဂလာပါဒီမှာနော်ဒီမှာမင်္ဂလာပါလို့ရိုက်ထားပါတယ်အဲ့မင်္ဂလာပါကစာကအဖြူရောင်ဖြစ်နေတာဖြစ်တဲ့အတွက်သူ့ကိုစာကအဖြူရောင်ဖြစ်နေပါတယ်မမြင်ရပါဘူးဒါကြောင့်မလို့သူ့ကို slip ပေးပြီးတော့စာရဲ့ကာလာအရောင်ပြောင်းမှာဖြစ်ပါတယ်အောက်ကလေးကိုဆွဲချလိုက်ပါဒီမှာကာလာတွေ့ပါပြီဒီနေရာလေးကိုနှိပ်လိုက်ပါမိမိကြိုက်တဲ့ကာလာပေါ့နော်မြင်ရမယ့်အရောင်မျိုးကိုဥပမာထားပြီးတော့ပြပါမယ်ဒီဘာရောင်လေးပြမလဲဆိုတော့နေရောင်လေးလားနေရောင်လေးမြင်ရတယ်နော်နေရောင်လေးလားအဝါရောင်လေးထားမှာနေရောင်လေးပဲကောင်းပါလေနော်နေရောင်လေးထားလိုက်မယ်နေရောင်လေးဆိုမြင်ရပါမယ်နော်
ဟုတ်ပြီဒါဆိုဘေးနားမှာမောက်ကလေးနဲ့တစ်ချင်းနေလိုက်မယ်ဒါလေးကိုအောက်ကနေပြီးတော့ share လေးထည့်ဒီဟာလေးတွေလည်းသုံးရပါတယ်နော်ဒီဟာလေးဆိုရင်လည်းဒါဆိုပုံမြင်ရတာပဲနော်အောက်ကလေးကိုဆွဲကြည့်လိုက်ပါသူ့ရဲ့စလုံးအကွာအဝေးလေးတွေဒီမှာနော်ဒါမြင်အောင်လို့နည်းနည်းလေးချက်လိုက်ပါမယ်နော်မင်္ဂလာပါလို့ရိုက်ထားတာပါဒါပေမဲ့မြန်မာစာဖုန်းကဒီမှာကအခက်အခဲရှိပါတယ်ဒီမြန်မာစာရိုက်တဲ့နေရာမှာမှန်အောင်ဘယ်လိုလုပ်မလဲဆိုတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒါကတော့ outline မှာ color လေးကအမဲအောင်လေးပါ outline ကိုအဝါထားလိုက်ရပါတယ်အမဲထားလည်းရပါတယ်ခုနလိုအမဲလေးပဲခေါင်းပါတယ်နော်ကောင်းပါပြီနော်ဒါဆိုအမဲလေးပါနော်အခုနည်းနည်းကြည့်မယ်ဒါ background အရောင်တွေပါဒါ glow တွေပါဒီလောက်ဆိုရင်တော့ဖုန်းနဲ့လှုပ်ဖူးတဲ့သူတွေအားလုံးတော်တော်များများသိပြီးသားဖြစ်ပါတယ်ပြန်ပြီးတော့ပုံသွားလိုက်ပါမယ်နော်ဒါကတော့ဖောင်း site ကလေးပါဒီမှာနော်အကြည့်သေးနော်မင်္ဂလာပါဒါမြင်အောင်လို့နည်းနည်းလေးကြည့်ခြင်းဖောင်း site လေးပါနော်ကောင်းပါပြီဒါဆိုလို့ဆိုရင်ဒီနေရာမှာမြန်မာစာရိုက်တာဖြစ်ပါတယ်ဒီနေရာမှာဖောင်းနေပါဒီနေရာမှာဖောင်းနေပါမြန်မာစာလိုက်ပြီးဒီနေရာမှာဖောက်နေပါမြန်မာစာကိုလိုက်ရှာကြည့်ပါမြန်မာစာကိုဒီနေရာမှာမြန်မာစာကိုလိုက်ရှာတဲ့အခါမှာကြာလဲကြာမှာပေါ့နော်မြန်မာစာမှန်တဲ့ဖောက်ကိုတွေ့ရဘူးလေခက်ခဲပါတယ်ဒါကြောင့်မလို့ဒီနေရာမှာမြန်မာစာရိုက်တဲ့နေရာမှာဒီနေရာမှာဖောက်မရွေးတော့ဘဲနဲ့နောက်ထပ် software လေးတစ်ခုကိုပြောပြပေးပါမယ်ဒီ software လေးပါနော်မိမိတို့ကCapCutကို PC နဲ့မြန်မာစာဖောက်ကောင်းကောင်းရိုက်လို့ရခြင်းနဲ့ဆိုရင်တော့မိမိတို့ရဲ့လက်တော်ထဲမှာမိမိတို့ရဲ့ကွန်ပျူတာထဲမှာဒီ software လေးကို download လုပ်ထားလိုက်ပါနော်ဒီမှာကတော့ Unicode ဒီမှာကတော့စောကြီးပါမြန်မာဖောက်ကွန်ပျူတာဆိုတာလေးကို download လုပ်ထားလိုက်ပါလုပ်ထားတယ်ဆိုလို့ရှိရင်မိမိတို့ရဲ့CapCutနဲ့ video editing မှာမြန်မာစာကောင်းကောင်းရိုက်လို့ရမှာဖြစ်ပါတယ်နော်ဥပမာဒီနေရာလေးမှာရိုက်ပြပါမယ်နော်ဇောကြီးဒီဇောကြီးဘက်ကိုကာသာချပါဒီ Unicode ဘက်လည်းချလို့ရပါတယ်နော်ကောင်းတာအကောင်းဆုံးကတော့ဒီဇောကြီးဘက်ကိုကာသာချပြီးတော့ရိုက်လိုက်ပါမယ်နော်မင်္ဂလာပါလို့ရိုက်လိုက်ပါမယ်နော်ဖောင်းပြောင်းပါမယ်နော် keyboard ကနေ control shift ကလေးကိုနှိပ်ပြီးတော့မြန်မာစာရိုက်ပါမယ်ဒီမှာမင်္ဂလာပါနေမှာနော်ကောင်းပြီဒီဘက်မှာဇော်ကြီးပါဒီဘက်မှာ Unicode မှာဒါဆိုလို့ရှိရင်ဇော်ကြီးကိုပထမဆုံး select ကလေးပေးလိုက်မယ်ပေးပြီးတော့ control C နဲ့ copy ယူလိုက်ပါမယ်ယူပြီးတော့ဒီစာတွေကိုဖြတ်လိုက်ပါမယ်နော်မှားနေတော့ဒါဆိုလို့ရှိရင်ဒီထဲမှာကာသာလေးချပြီးတော့ control V နဲ့ချလိုက်ဒီမှာမင်္ဂလာပါမှန်လားဆိုတော့မမှန်သေးပါဘူးဒါကြောင့်မလို့စောစောကမြန်မာကွန်ပျူတာမှာဇော်ကြီးကိုပထမဆုံး copy ယူလိုက်တာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီဖောက်မမှန်သေးဆိုရင်ဒါကိုဖြတ်လိုက်မှာဖြစ်ပါတယ်နော်ဖြတ်ပြီးတော့ဒီကွန်ပျူတာတွေကစောစောကဇော်ကြီးဘက်ကဟာကိုယူတာပါဒီတက Unicode ဘက်ကမင်္ဂလာပါကို select ပြီးတော့ copy ယူလိုက်ပါမယ်နော်ဒီဘက်က control C ပါပြီးရင်ဒီထက်မှာကာသာချပြီးတော့ control V နဲ့ချလိုက်ပါဒီမှာဒါဆိုရင်မင်္ဂလာပါဆိုတာမြန်မာစာမှန်သွားပါပြီနော်ဒီနည်းလေးအတိုင်းပဲCapCut software မှာဘယ်လိုစကားလုံးတွေရိုက်မြန်မာစာဖောက်ရိုက်ရတာအခက်အခဲမရှိပါဘူးဒီနည်းလေးကိုသုံးပြီးတော့မိမိတို့လည်းမြန်မာစာရိုက်ရင်အဆင်ပြေပါတယ်ဒီနည်းလေးကိုသုံးပြီးတော့မြန်မာစာရိုက်ပါလို့လည်းအကြံပေးချင်ပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်တော့စောစောကလို့ဖောင်းစတိုင်မှာလိုက်ပြီးတော့မြန်မာဖောင်းကိုရှားနေမယ်ဆိုရင်တော့အချိန်ကြီးလဲကုန်လဲစိတ်လဲပြင်မှန်းပါတယ်နော်စောစောပြောတဲ့မြန်မာဇော်ကြီး Unicode မြန်မာကွန်ပျူတာလေးကို download ဆွဲထားလိုက်ပါလို့ပြောချင်ပါတယ်ကွန်ပျူတာလို့ဆိုလို့ရှိရင်မြန်မာစာဖောင်းရိုက်တဲ့နေရာမှာပြီးတော့ပါပြီဒီမှာက busy ပါဒီမှာက animation လေးတွေဒီဟာလေးကိုနှိပ်ကြည့်လိုက်ပါမြန်မာမင်္ဂလာပါ
ဒီဟာလေးကိုတစ်ခါနှိပ်ကြည့်ပါမိမိကြိုက်တဲ့ပုံစံလေးတွေဒီထက်မှတွေ့ရမှာဖြစ်ပါတယ်ဟောဒီမှာဒါဆိုရင်မင်္ဂလာပါဒီထက်မှာပါနောက်တစ်ခါအဖက်ဒီအဖက်ကလည်းဒီတူတူပါပဲเนาะမိမိတို့ကြိုက်တာရွေးလို့ရပါတယ်ဒါဆိုလို့ဒီ basic ကိုပြန်ပြီးတော့နှိပ်လိုက်ပါမယ်เนาะဒီမှာက animation မှာလည်းဒီမြန်မာမင်္ဂလာပါဆိုတဲ့စာကိုပေါ့ပထမဆုံးတရားလေးနဲ့လာကြတာလားဒီပုံစံလေးလားတရားလေးဆိုရင်နှိပ်လိုက်ပါသူကသူတို့လေးကြည့်လိုက်ပါเนาะဖြစ်သွားပြီเนาะဒါဆိုလို့ဒီဟာအရမ်းမြန်လွန်းနေတယ်မြန်လွန်းနေတယ်ဆိုရင်ဒီမှာအောက်မှာဒီဟာလေးတွေ့လား duration ပါလေဒါလေးကိုဒီလိုလေးဆွဲဆန်းလိုက်မယ်ဒါဆိုရင်ရမ်းကြာသွားမယ်ဒီလိုဒီလောက်ကလေးလောက်ကိုထားကြည့်မယ်ဒါဆိုလို့ရှိရင်ရပြီเนาะသူ့ထက်နေချင်းသေးတယ်ဆိုရင်ဒီမှာဒီလောက်ကိုဆွဲလိုက်ပါเนาะဒါကတော့ဖုံးနဲ့သုံးနေကြလူတွေဆိုတော့ဒါကတော့အဆင်ပြေပါတယ်เนาะဒါကတော့အောက်မှာအသိမ်းမှာဘယ်လိုသိမ်းမလဲဒီလိုလေးသိမ်းမလားဒါလည်းအရမ်းမြန်နေတယ်ဆိုရင်အသိမ်းအဝဲမှာအပေါ်ကဟာလေးကိုဒီမှာပါအဝဲမှာအပေါ်ကမြားလေးကိုဆွဲမှာပါအသိမ်းမှာတော့ဒီအောက်ကဟာလေးကိုဒီဘက်ကိုဆွဲမှာဖြစ်ပါတယ်ဒါဆိုရင်တော့အကိုက်ဖြစ်သွားပါပြီဟုတ်ပြီเนาะဒါဆိုလို့ရှိရင်ဒီကတ်ကိုမိမိတို့ရဲ့ PC နဲ့အသုံးပြုတဲ့ခါမှာမြန်မာစာလဲကောင်းကောင်းရိုက်လို့အဆင်ပြေသွားလောက်ပြီလို့ထင်ပါတယ်เนาะမြန်မာစာဒီမှာပါဒီဟာလေးကိုကြာကျင်နေဆိုတော့ဒီလိုလေးဆွဲဆန်းလိုက်ပါเนาะဆွဲဆန်းလို့လည်းရပါတယ်ဒီမှာ play ကြည့်လိုက်ပါမယ်เนาะဟုတ်ပြီเนาะနောက်တစ်ခါဘာကိုပြရမလဲဆိုရင်ဖြတ်တာတွေလည်းပြီးပြီအတန်ထည့်တာတွေလည်းပြပြီးပြီအခုမြန်မာစာရိုက်ပုံရိုက်နည်းလည်းပြပြီးပြီဒီနာကစတီကာတွေအဖက်တွေဒီကာလာလဲမောင်ချိန်တာတွေကတော့အားလုံးပဲထူပြီးတော့ပြကြရမလို့တော့ပါဘူးเนาะနောက်ပြီးတော့မိမိက YouTube အတွက်လုပ်မှာလား TikTok အတွက်လုပ်မှာလား short video အတွက်လုပ်မှာလားဆိုတာဒီနေရာမှာရွေးရမှာပါဒီမှာเนาะဒီနေရာလေးပါနေရာလေးပါရွေးကြည့်လိုက်ပါမယ်เนาะ16အချို့ဒါဆိုရင်တော့ဒီမှာဒါဆိုရင်တော့ TikTok လေးပေါ့เนาะဒါဆိုရင်တော့အထောင်လေးဖြစ်သွားမှာဖြစ်ပါတယ်ဒီမှာဆိုရင်ဒါဆိုရင်တော့ဒါသူ့အချိုးလေးနဲ့သူပေါ့เนาะဒီနေရာလေးမှာလာရွေးရမှာဖြစ်ပါတယ်ဒီဟာလေးကတော့မိမိစိတ်ကြိုက်ပေါ့เนาะဆွဲဆန့်လို့ရတဲ့ဟာလေးပါမိမိစိတ်ကြိုက်ဒီလိုဆွဲမလားဒီနောက်ကိုပြန်ဆုပ်မလားဒါပုံမှန်ဆိုင်ပါအဓိကကတော့မိမိတို့ကဒီနေရာလေးမှာစိုက်ချိုးလေးရွေးတတ်ဖို့အရေးကြီးပါတယ်ဖုန်းနဲ့လုံးနေကြသူတွေကတော့စိုက်ချိုးဘယ်နားမှာရွေးမယ်ဆိုတာသိပါတယ်ဒီ PC နဲ့ဒီကတ်ကိုသုံးရင်တော့စိုက်ချိုးကတော့ဒီနားလေးမှာရှိပါတယ်เนาะဒီနားလေးကိုနှိပ်ပြီးတော့မိမိကြိုက်တဲ့ YouTube မှာတင်ပါလားTikTok မှာသုံးပါလားစသည်အဖြစ်ပေါ့เนาะဒီနေရာလေးမှာရွေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ပုံမှန်စိုက်ပါနောက်ထပ်ဒီထက်ကထူးခြားတာလေးပါပြကြရှိသေးတယ်ဆိုရင်ဗီဒီယို editing လုပ်တဲ့သူတွေအနေနဲ့တော့ဒီလောက်ဆိုရင်တော့အဆင်ပြေသွားလောက်ပြီလို့မျှော်လင့်မိပါတယ်เนาะပြန်ပြောပါမယ်ဒါကတော့ audio ဒါလက်ပါအဓိကကတော့CapCut software သုံးတဲ့လူတွေကတော့မြန်မာစာရိုက်နည်းကိုမြန်မာစာကိုမှန်အောင်ရိုက်တဲ့နည်းကိုပဲသိကျင်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်ဒါကြောင့်မလို့မြန်မာစာရိုက်နည်းကိုအဓိကထားပြီးတော့ပြောပြပေးသွားတာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိမိတို့အနေနဲ့ကောင်းကျိုးတစ်စုံတရာရရှိသွားကြတယ်ဆိုရင်ရွှေဒုက္ခရတနာ channel ကို subscribe လေးတစ်ချက်လောက်နှိပ်ခဲ့ပေးပါအောင်เนาะနောက်နေ့မှာဒီ CapCut နဲ့ background တွေဘယ်လိုဖြတ်ရမလဲဆိုတာ green screen တွေဘယ်လိုထည့်ရမလဲဆိုတာကိုဆက်လက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီနေ့ကတော့မြန်မာစာမှန်အောင်ရိုက်တဲ့နည်းကိုအဓိကထားပြီးတော့ပြောပြပေးသွားခြင်းပဲဖြစ်ပါတယ်
ကဲအားလုံးပဲကျမ်းမာချမ်းသာကြပါစေနောက်နေ့မှာပြန်လည်ပြီးတော့ဆုံတွေ့ကြမယ်နော်